နေပေါင်းများစွာအတွင်ပထမဆုံးအကြိမ်အဖြစ်ဆရာနာရှင်စံကျင်ရေးတပ်ဖွဲ့ရဲ့အကြီးမားဆုံးတိုက်ခိုက်မှုကိုရင်ဆိုင်နေရတဲ့မြန်မာစစ်ကောင်စီဟာအဆုံးဖြတ်တိုက်ပွဲတွေကိုရင်ဆိုင်နေရပြီဖြစ်ကြောင်းအမေရိကန်ငြိမ်းချမ်းရေးအင်စတီကျူကမြန်မာနိုင်ငံဆိုင်ရာဘာမှပရိုဂရမ်တရိုက်တာကျေးဇူးတင်တာဝါကနိုဝင်ဘာလ16ရက်နေ့မှာတုံ့တက်ပြောဆိုခဲ့ပါတယ် Clearly things are no longer sustainable for Yamasitaha Yishi Yetibum Lero Babu Sora Shishin Lim Yinai Bari, Chini Kuma, Tulamo Uchotare Nimiri Toto Yamako, Kwebi Yamla, Damamhoi, Edita Bobiroko, Miaji Leshobi Yamla, Tukuro Ticha Dalopabe, Erajan Kuchima Mimasitaha, Song of Yap Libakari Go Yin Sang Yare Lutambari. Ke Trinema Jare Daima Be Arama Wari Beddo Dari Bo Tiam. Tamma totally be at a bar. Sister Shikone Dongalo, a dream you see do do lay. Eddie, a dream we go. Kawa chap bin name book. Say an agent in it, ma, be chway neo. Sipanago yet be need do lay. Eddie do lay. Debo. Tamma totally be at a bar. อารณาเลยมอมจีเนี่ยมอลเมียไอ้กานาลันญะเสียหาวเนี่ยมาสิตัดทอกขันปวยโกนวยบาละ19เนี่ยญะนี่3นายลောက်ก็ปิลุตวาเคเรลุสิตัดทอกขันตูเรก็ပြောပါတယ်အဲ့ဒီစစ်တပ်ထောက်ခံပွဲကျင်းပနေချိန်မှာဒဝေတဒါနဲ့မြို့မတဒါအကြားဖြတ်တန်ခွင့်ပိတ်ထားခဲ့တယ်လို့လုံချုံရေးကိုတင်ကြပ်ထားတယ်လို့မြို့ကန်တယောက်ကပြောပါတယ်ထောက်ခံပွဲပြုလုပ်သူတွေကမော်လမြိုင်ကနလမ်းမှာရှိတဲ့ ဝီလပ်မော်လမြိုင်စာရန်ရှိမှာလမ်းပိတ်ပြီး15မိနစ်လောက်ဟန်ပြတဲ့ဘော်မျိုးနဲ့စစ်တပ်ထောက်ခံပွဲကိုပြုလုပ်သွားတာလို့ဆိုပါတယ်မိုးလိုမှထုံချမနေနဲ့တော့ຫນွေဦးကအကျန်းဖက်စစ်ကောင်စီရဲ့ဘောင်းမီဖင်နာကိုကတ်နေပြီအခုဆန္ဒပြပွဲမှာအကျန်းဖက်စစ်ကောင်စီခေါင်းဆောင်တွေလိုပဲ ကိုယ်ကင်ထားတဲ့စာရန်ပေါ်မှာဘာတွေရေးထားမှန်မသိတဲ့လူတွေအများကြီးပါပါတယ်ကျွန်တော်သိပါတယ်စာဝင်နေရကြက်တဲလို့ဆိုတာကိုနားလေပေးလို့ရပါမယ်ဒီအကြက်တဲတွေကိုဖန်တီးတဲ့သူတွေအပေါ်မျက်စိစုံမိတ်ထောက်ခံပေးနေတာကိုတော့ကျွန်တော်တို့ကအလိုမရှိပါဘူး ဒီလိုအတွေးအသည့်တွေကိုအဲ့ဒီလူတွေကဘေးရှိနေတဲ့လူတွေပြောချင်တာကဒီလိုအတွေးအသည့်တွေကိုအဲ့ဒီလူတွေရဲ့ဘေးမှာရှိနေတဲ့လူတွေကပြောပြလမ်းညွှန်ပေးဖို့လိုပါတယ်ကိုညီရမှာပါဗျာအတူသွားမဲ့ခီးမှာကိုကြီးတော်နေတက်နေလို့မရဘူးအမြင်ဝေးလို့ကြင်ကြာကြေးဆိုရင်လဲ ရင်ကြီးတဲ့ကဘာကိုတိဆောက်အောင်မှာကျွန်တော်တို့ကြံ့ကြာသွားရပါတယ်။ဟုတ်ကဲ့ပါစစ်တပ်အာဏာသိမ်းထားတာကိုအလိုမရှိကြောင်းရင်းမပင်မြို့နယ်ထဲမှာနှစ်နှစ်ကြာနေစဉ်ဆန္ဒပြကြတယ်။အွန်လိုင်းလွှင့်မြေရွှေကြီးတပိတ်စစ်ကြောင်းကနေ ဒီကနေ့မှာမြောက်ပိုင်းညီနောင်သုံးဘွယ်တဆယ်နှစ်ဆက်ခွန်စစ်စီရေးကိုထောက်ခံချစ်တဲ့ဆန္ဒပြခဲ့ကြပါသုံးတီရခုညီနောင်သုံးဖော်ဝမ်းတီတို့ဒူ7စစ်စီရေးကိုပြည်သူလူထုတရက်လုံးကထောက်ခံကြောင်းပြောဆွဲခဲ့ရတဲ့ဖြစ်ပါတယ်ဒီမှာတို့ပြည်သူလူထုဟာလည်းညီပြားကလည်းတန်တမာရေးရအောင်နိုင်ဖို့အရေးတိုက်ပွဲဝင်နေရသလိုတောင်တန်းဒီမှာခွဲကြပဲညီညွတ်နဲ့ဆက်လက် ဆုံးတအောင်မရသည်ထိတော်လန်တိုက်ပွဲဝင်သွားမည်ဖြစ်ကြောင်းပြောကြရင်းနဲ့ဒီကုန်းချုပ်ပါတယ်ရေးတော်ဘုံအောင်ရမည်ရေးတော်ဘုံအောင်ရမည်ရေးတော်ဘုံအောင်ရမည်ပြီးခဲ့တဲ့သတင်းပတ်တွေတုန်းကကျွန်တော်ပြောခဲ့ဘူးပါတယ်အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလာရှိလာရဲ့စကားကျွန်တော်ပြန်လဲကိုးကားခဲ့ပါတယ်အဲ့ဒါကတော့ຫນွေဥတော်လန်ရေးတစ်ခုလုံးဟာလက်လက်ကင်တော်လန်ရေး လမ်းစဉ်ကိုလဲလျှော့လို့မရသလိုလူရုနိုင်ငံရေးတိုက်ပွဲကိုလဲလစ်လို့ရှုလို့မရသေးဘူးဆိုတဲ့အကြောင်းပါဒါယာယီသမရာကြီးပြောသွားတာပါအဲ့တော့
အချမ်းဘက်စေအုပ်စုရဲ့တရားမဝင်အာဏာလုယူပြီးကြတဲ့ကစတင်ခဲ့တဲ့ဆန္ဒပြပွဲတွေဟာကျွန်တော်ပြောခဲ့ပူပါတယ်အပြစ်အခက်အနစ်အဆက်ကြမ်းကြုတ်မှုတွေပြည့်နှက်ခဲ့ပေမဲ့ဒီကနေ့အထီးရက်တန်သွားခြင်းမရှိပါဘူးကျွန်တော်ပြောခဲ့ပြီးပါပြီပြည်သူလူထုကိုရန်သူလိုသဘောထားတတ်ဖြတ်နေပြီအမရမန်လျှော့ရချိန်မှတရားတော်စစ်ဆိုတဲ့ဆိုင်းပုံနဲ့မြို့ရဲဝဲမလာနဲ့အကျံဖက်စစ်တက်ကိုလူမျိုးစုံပြည်သူလူထုကအမြင့်ဖြတ်ဖို့တန်ခတ်ထားပြီးသားဖြစ်ပါတယ်တောင်တော့ပေါ့နော်1027စစ်စင်ရေးကြီးကိုပြည်သူလူထုကနင်းပြီးတဲ့ခါကျတော့တခက်တနက်ဝမ်းမြောက်ဝမ်းသာနဲ့နော်ကျိုးစုထောက်ခံတဲ့အကြောင်းကိုအဲ့ဒါပြီးအောင်လို့ကျွန်တော်တို့အခုထွက်လာခြင်းဖြစ်ပါတယ်နော်ပြည်သူလူထုအနေနဲ့ပေါ့ဒါလက်ရှိအခုတော်လှန်ရေးကြီးကိုလည်းအခုတောင်းတမ်းပြီးမှမခွဲခြားဘဲနဲ့စီစီလုံးလုံးနဲ့ညီညီညွတ်ညွတ်နဲ့ပါလာရောက်ပြီးတော့ပါဝင်ရဖို့ရပေါ့အတော့ဒီနေရာနေပြီးတော့ပြောချင်ပါတယ်ဒီလှူရှားမှုဒီအတန်ဒီဆန္ဒပြမှုလှိုင်းတွေကအခြေအနေပေါ်မူတည်ပြီးတုံ့ဆိုင်ခဲ့ရပေမဲ့ပျောက်ပြယ်သွားခြင်းမရှိပါဘူးလက်နက်ကင်တော်လန်ရေးပြီးတော့လူမှုနိုင်ငံရေးတိုက်ပွဲစီးချက်ညီညီရှေ့သို့ချင်းနေကြတာဖြစ်ပါတယ ကျွန်တော်ပြောခဲ့ပြီးပြီနိုင်ငံတွေပေါ်မှာတရားတွေပေါ်မှာစောင့်ထားတဲ့ထီကလေးတွေပေါ်မှာထမိန်နဲ့ပချိုးတွေပေါ်မှာပြည်တွင်းပြည်ပအားလုံးအခွင့်အရေးရရင်ရသလိုလမ်းပေါ်ထွက်ပြီးမတရားမှုကိုစန့်ကျင်ကန့်ကွက်အဲ့ဒါလို့စန့်ကျင်ကန့်ကွက်ကြတဲ့စာသားတွေအတန်တွေကြည်ရွာတရွာလေးကနေမြို့ပြကနေနိုင်ငံတကာနဲ့ကုလသမဂ္ဂရုံးချုပ်အထိအရောက်သွားခဲ့ကြတယ်လို့ကျွန်တော်ပြောခဲ့ပါတယ်အခုလည်းရှိနေတော့ပါပဲ I think what's particularly significant is that a major တရုတ်မြန်မာနယ်စပ်ကအဓိကမြို့တစ်မြို့ဖြစ်တဲ့ချင်းရွှေဟော်နဲ့နောက်ထပ်မြို့ငယ်တစ်ခုဖြစ်တဲ့ကွမ်းလွန်တို့ကိုတော်လိုင်းရဲ့တပ်ဖွဲ့တွေကစီးနင်းပြီးအုပ်ချုပ်ထားနိုင်ပြီဆိုတာဟာတော်တော်ကိုကြီးမားတဲ့ပြောင်းလဲမှုတစ်ခုဖြစ်ပါတယ်အဲ့ဒီတော့မြန်မာစစ်တပ်ဟာတရုတ်နဲ့နယ်စပ်ကုန်တွယ်ရေးအပေါ်မှာထိန်းချုပ်နိုင်စွာမရှိတော့ပါဘူးဒါဟာမြန်မာစစ်တပ်အတွက်အတော်လေးကိုထိနာစေတဲ့ရိုက်ချက်ဖြစ်ပါတယ် This is a devastating အချိန်တချို့စောင့်ခဲ့ရပေမဲ့အခုတော့အမှန်တရားဟာခြေဆောင်လို့ဝင်လာခဲ့ပြီဖြစ်ပါတယ်ပြည်သူကပေးပြည်သူကကြွေးထားပေမဲ့ကိုဂျိုးရှာအာနာမတ်တဲ့လူတစုအတွေ့အလုအကျွေးပြုတ်နေတဲ့ဘဝတွေထဲကရုံထွက်ကြဖို့တော့အချိန်ရောက်ပါပြီလူမျိုးစုံပြည်သူလူထုထောက်ခံထားတဲ့နှွေဦးတော်လန်ကြီးကတဖဲအရမဝါရီကိုဂျိုးရှာအာနာလူအကျန်းဖက်စစ်ခေါင်းဆောင်တွေကတစ်ဖက်ဆိုတာကိုလေနှီးစရာဆွေမျိုးအတိုင်းဝိုင်းကဖြောင့်ဖြအတိပေးတို့လို့တလို့နှွေထွေကြိုဆိုဘို့လေအသင်ရှိနေပါပြီတကယ်တော့အကျန်းဖက်စေဥစုအဲ့ဒီအကျန်းဖက်စေဥစုဝင်နေပေါ့ဗျာပြန်ပေးဆွဲထားတဲ့စစ်တပ်ထဲကတပ်သားတွေမှာမဟုတ်ပါဘူးအတွေးခေါ်ပက်လက်နဲ့အမှန်တရားကိုကြက်မြက်သင့်နေသူတွေကိုလည်းပြည်သူဝင်ဝင်ကိုခိုးလုံစေချင်ပါတယ်ပြည်ပမှာရှိနေတဲ့စစ်ကောင်စီလက်အောက်ခံမြန်မာတပ်နမန်တွေအနေနဲ့အခုချိန်မှာ CDN လောက်ဖို့အတွက်အချိန်မီသေးကြောင်း American ပြည်တော်စုအရန်ကာကွယ်ရေးတပ်အငိမ့်စားဒုဗိုလ်မှူးကြီးဒေါက်တာမီမီဝင်းဘက်က DVB နဲ့ဆွေးနွေးခန်းမှာပြောကြားပါတယ်ပြည်ပမှာရောက်နေတဲ့အတွက်စစ်ကောင်စီရဲ့အန္တရာယ်ကိုမစိုးရင်ရပဲအခုချိန်မှာ CDN လုတ်ဖို့အချိန်မီသေးကြောင်းဒေါက်တာမီမီဝင်းဘက်ကပြောဆိုပါရယ်မြန်မာနိုင်ငံမှာစစ်တပ်က2022ခုနှစ်ဖေဖော်ဝါရီလကအာဏာသိမ်းပြီးနောက်ပိုင်းနိုင်ငံခြားရေးဝန်ကြီးဌာနကအရာရှိတွေနိုင်ငံတကာကတန်ယုံတွေမှာတာဝန်ထမ်းဆောင်နေကြတဲ့တန်တမန်နဲ့ရုံးဝန်ထမ်းတချို့ဟာအကြမ်းမဖက်အာဏာဖီဆင်ရေး CDN လှုပ်ရှားမှုမှာပါဝင်ခဲ့ကြပါရယ်ရှင်နောက်ဆုံးတစ်ချက်အနေနဲ့ဒီနေရာမှာစာရေးဆရာမောင်လင်မွန်ကတ္တာ
รีนี่ไหนสุดเลยกล่าวงวนเนี่ยยีเนี่ยสามวันเนี่ยจะช่วยจนงาเก้าหนุ่มพบยาเจมาร์เลยเยอะมากเลยเดี๋ยวงี้เอ็มล่ะที่สกาดอะไรเยอะเยอะเยอะส่งซ้อนสามวันเลยลูดีเบ้แม่แม่เดี๋ยวเบ้เจงเกล้าอู้อะไรลูกสูรเลยยูซ่าจะได้สิบาร์เลยถ้าการอ่ะสูร ตะคู่ก็รอแม่บาลีเมเรดาไซเสียเปล่าไงเอ็มล่าสุรากรอบุตรบาดาอยู่ซะยะเพี้ยนเลยเลยรอบาดาเยอเมเนตั้วเผ็ดไปแล้วต้งแต่จีนเนาะเยดอสุรสกามามิมิลุเตอลุอบอมากอมันเนลุเตนากูลุเตลุเยเยยิงยิงยงจีรากเยดอผิดบาเร ก็มันเนี่ยเทนากูเล่าบีตีตัวแค่ยินเอาตีได้ใช่ไหมงาไม่ได้ยารำเล่าผู้มันเนี่ยเป็นการเล่าบีดอกอดีกันอันนี้นักขันเล่าแค่ได้ลูกนั่นลงด้วยบีกวยลงยีเด็กกรีบว่ากูมาลาบุลุสโลราพิบาร์เองเงยมาลาบุฮะอดีกากาดอกเยอะดอสุดเลยตั้งมาเช็ดได้ งานเราดำเนินแต่ยาร์เอ็มเดียพิเดลุเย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 เซียงจีโปโดลัวมาเอเกมุกจะพิบาลีเมจ้าสายเสียมอลมงกันตากล่าวงวนในรีนีเนยีเรสเซามาริกาเจนโฮกาเก้าโนพอบพิลาจะพิบาร์เอ็มเขมิอารุบาลุกจามาเลยอายีโดโบอองโกอองยามี มาเราเบี้ยจีนาก็สิ่งที่เจ้าเป็นสิ่งที่เลี้ยงมาอยากชิมดีจ้าเลยสิ่งที่ตัดดามยานี่เลยปีตุยงเวงโอ้มามันกันเนี่ยมามาบุกเข้าจ้าได้ดีโคลงจีนในส่วนยี่ปีตุเรนี่เนี่ยเลยว่ามันตัดดามเลยโจโซเล่บ้าสุดาเลยจะมาเปลี่ยนเบี้ยจ้าจะมาเลยสิเย่รอบุเอาญาณีเย่รอบุเอาญาณี ยินดีกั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 นดีก